ပညာကိုဖို့ဖို့ကအမြန်နှိုးဆုံးပဲတစ်တလုံးကနေပါရှင်ပြပါတဲ့အန်ရှူရာကိုလက်ဆောင်ပေါ်ပါရှစ်ပတ်အတွင်းမှာခေါ်အားတွေတိုးလာဒီကအရင်မင်းကမင်းသားကိုကြိုက်ဘူးကိုကြိုက်ဘူးလို့ထောက်တာဒါပေမဲ့ဘယ်မှာဖြစ်သွားလဲသူကဘယ်ဖြစ်သွားလဲဘာလို့လဲဒီကတော့နားလည်မှုပါပဲကျွန်တော်နှစ်ယောက်ကဒီဟိုသမီးသားဆိုတာတက်ကိုတငယ်ချင်းလိုလည်းဖြစ်နေအောင်လည်းဖြစ်နေတော့လျှောက်ကတော့တငယ်ချင်းတွေလိုပဲသွားလာစားတော့တိုင်မင်းဆွေးနေတော့ဒါမှမဟုတ်ဘာမှတော့တိတ်ပြီးတော့မရှိဘူး။အိုးရင်တွေကလည်းစားတွေ့ရလည်းအင်္ဂါပတ်ဆက်မရှိဘူးဆိုတော့သူကြည့်ရစားပေါ့နော်သူမရှိဘူးဆိုတော့ကိုကြည့်ရစားလို့ပဲဆိုတော့တငယ်ချင်းတွေလိုပဲဖြစ်နေတဲ့အခါကျတော့ပို့ပြီးတော့ပြောရဆိုအဆင်ပြေသွားတာကိုအလုပ်တွေအကုန်လုံးသူလုပ်ပေးတယ်သူလိုတကောကိုလုပ်ပေးတယ်ဆိုတော့ကျွန်တော်ကတော့သူလိုကိုလိုတော့မရှိဘူးပေါ့နော်ပရိုသူကတော့ makeup လေးနဲ့ core actor ဆိုပေမဲ့လည်းနှစ်ယောက်ကြားထဲမှာအဲ့လိုမရှိဘူးတိုင်းဝမ်းလည်းဒီတိုင်းဝမ်းတစ်ခုတည်းကိုပတ်ဝန်းကျင်ကဒီပတ်ဝန်းကျင်တစ်ခုပဲဆိုအကုန်လုံးကလည်းကျွန်တော်နှစ်ယောက်ကိုချက်ကြကျွန်တော်နှစ်ယောက်ကလည်းအကုန်လုံးချက်ကြဆိုတော့အဲ့လိုနဲ့ပင်နှစ်ယောက်လဲလဲအဆင်ပြေအကုန်လုံးအဆင်ပြေနေဟုတ်ဒီကောဘောကနေတော့စကားရအများကြီးပြောပြီးချောစကားပြောတော့မေးပါအကျွန်တော်တော့ဟိုတိုင်းမေးခံနေအင်ကနှစ်ဖက်လုံးရဲ့အင်ကလည်းအဆင်ပြေတယ်နှစ်ဖက်လုံးရဲ့အင်ကလည်းပြောနေပြီတော့ဒါမှမဟုတ်ကျွန်တော်နှစ်ယောက်ကကိုသွားကျင်တဲ့တိုင်းတိုင်းတစ်ခုရှိရောအဲ့လေရအောင်နဲ့ကြိုးစားနေကြပြီးပါပြီ။ဒါနဲ့ပြီးပါပြီပြောလိုက်တာ။ပြီးပါပြီပြောလာတော့၄နှစ်ရှိ။ဟုတ်ကဲ့ဒီစက်ကြီးနဲ့မှာဆင်းရအပ်လို့ဘာလို့ဒီလောက်ရောက်လာတာပါဆိုတော့လည်းဆင်းရဲ